ချင်းပြည်နယ်မင်းတပ်ကံပက်လက်မတူပြီးထန်တလန်နဲ့ပလောဝမြို့နယ်တွေမှာချင်းဒေသကာကွယ်ရေးအဖွဲ့နဲ့ပတ်သက်လို့စစ်ကောင်စီကလမ်းတွေမှာစစ်ဆေးကန့်တတ်နေတဲ့အပြင်ကုန်စည်တို့မြင့်တက်နေတဲ့အတွက်အခက်ကြုံနေရတယ်လို့စစ်ဘေးဒုက္ခသည်တွေကပြောပါတယ်။စားသုံးကုန်တွေကအရင်ကထက်အခုဆိုရင်30လောက်ဈေးတက်နေပြီးစံစားသုံးစီနဲ့73စီပြက်လက်နေတယ်လို့လည်းပြောပါတယ်။ဒါကြောင့်မင်းတပ်မြို့နယ်ကစစ်ဘေးဒုက္ခသည်တွေအပါအဝင်ဒေသခံတွေဟာအရင်ကမီယိုဖလာစားသုံးခဲ့တဲ့ပြောင်းမှုကိုပြန်ပြီးစားသုံးဖို့ပြင်ဆင်နေကြရတယ်လို့စစ်ဘေးဒုက္ခသည်တူက RFA ကိုပြောပါတယ်။ဟိုကျွန်တော်တို့မှာပြောင်းဖူးကတော့ဟိုကျွန်တော်တို့အရင်ကတည်းကပြောင်းဖူးထွက်တယ်ကျွန်တော်ဒီမှာတောင်ယာပြောင်းနေတာထွက်တော့ဒီတောင်ယာပြောင်းနေကိုဟိုလေ6လမ်းလေ6လမ်းပြီးတော့မှအ6ထားပေါ့နော်6ထားပြီးတော့မှအဲ့ဒါပြန်ဖွက်ပြန်ဖို့ပြည့်လို့ဆန်လို့မျိုးချက်စားလာရင်တော့ကျွန်တော်မှရှိခဲ့တယ်အခုဆိုလေအဲ့လိုပုံစံမျိုးပြန်စားပတ်ဖို့ပြင်ဆင်နေကြတယ်ဒီလိုတိမ့်စီဖို့အတွက်ပြီးတော့မှအာကျွန်တော်တို့ဆိုရင်ဒီပြောင်းကိုရိုးရနေနေနဲ့စားလုပ်နေတဲ့ဟာတွေလည်းရှိခဲ့တယ်ဆိုတော့ကျွန်တော်တို့ electric ကိုတကယ်ပြန်ရောက်သွားပါခင်ဗျာကျွန်တော်တို့အခု channel တွေကိုဟိုဝယ်ယူဖို့ရအတွက်အရင်ချက်ခဲသွားပြီးရိုးရပြောင်းနေနေပဲကျွန်တော်တို့ဆက်သွားမယ်အနေထားတော့တော်တော်များနေတယ်ခင်ဗျာစစ်ကောင်စီတက်စစ်စည်ရေးဂိတ်တွေကစားနပ်ရိက္ခာတွေကိုအကန့်အသတ်နဲ့ပဲတေယူခွင့်ပြုတာကြောင့်အခုလိုအခက်အခဲနဲ့ကြုံတွေ့နေရတာလို့သူကပြောပါတယ်။ဒီအတိုင်းဆက်ဖြစ်နေမယ်ဆိုရင်စစ်ဘေးဒုက္ခသည်တွေအငတ်ဘေးနဲ့ကြုံလာရနိုင်တယ်လို့မင်းတပ်မြို့နယ်ကလုံခြုံရေးအမြင်ပေါ်လို့တဲ့စစ်ဘေးဒုက္ခသည်တို့က RFA ကိုပြောပါတယ်။အခုဆိုရင်တို့မှဝင်ဝင်ရလုံးဝမရှိကြဘူး။ပြီးတော့မှအခုချိန်ဒီကျွန်တော်တောင်ပေါ်မှာဟိုစကားစားကဲချက်တောင်းမှုကြီးကအများကြီးတယ်။အခုစီရောအစမတန်စီးတက်လာပြီးตัวละยีเลยยังคิกเคลาร์ซีซั่นเราต้องบอกมาเราแต่ซีดีเซรีโหเวอยู่ไม่ย่าหรอกเราตัวอติกะโลอัดแต่โหซานาจิคาซันโหเวอยู่พูดสรากะปูปูคิกเคลาร์กาลาดิยังจาตัวมั้ยโซลูชั่นเนาะโหซิตูเอชั่นนี่ตัวโหบีอุปปีแอนเดรดออกมาถ้าเราแม้ๆขึ้นละได้มาเลยครับลัมบัสเสตตัวยีคิกเคบีคลาร์แรมเจ้าตะคูเด้กูเวอติกะอะต้องปุญเนียะเดแพลวามิวเนมาเลยစစ်ကောင်စီတက်တဲ့ရခိုင်တက်တော် A တို့ပြီးခဲ့တဲ့မေလနောက်ဆုံးပတ်ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ပလဲဝကြောက်တော်ရေလန်းချောင်းအသွာအလာကိုစစ်ကောင်စီကကန့်တတ်ခဲ့ပါတယ်။ဒါကြောင့်စစ်ဘေးဒုက္ခသည်တွေဟာစားတောက်ကုံနဲ့73စီပြက်လက်တာနဲ့ကြုံနေရတယ်လို့ပလဲဝမြို့မှာခိုလုံနေတဲ့စစ်ဘေးဒုက္ခသည်တို့ကပြောပါတယ်။အာကုံစစ်ကောင်တွေကအသက်တွေကဒီထက်မှအခုစံအေးဓမ္မဟို9000 6000ဓမ္မရေစရာမရှိဖြစ်နေတယ်ဒီဖန်ဒီလေးရချင်းရွာဖက်မှာလိုက်စားပြီးမှဟိုတအေးရရမအေးရအဲ့လိုမျိုးလိုက်စားလိုက်ကြည့်အဲ့မှာတော်မှဝေရတာပဲဆရာဩဂုတ်25ရက်နေ့ကတော့ဘလက်ဝမြို့ပေါ်မှာရှိတဲ့စစ်ဘေးဒုက္ခသည်စခန်း9ခုကဒုက္ခသည်9000ကျော်အတွက်ကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ကပေးပို့တဲ့စံအိတ်1200ရောက်ရှိလာတယ်လို့စစ်ဘေးဒုက္ခသည်တွေကပြောပါတယ်ထန်တလန်မြို့မှာစားနပ်ရိက္ခာကိုအိန္ဒိယနိုင်ငံကတည်ဆောင်ရတာကြောင့်အခက်ခဲရှိတယ်လို့စစ်ဘေးဒုက္ခသည်တူကပြောပါတယ်။ဒီကုန်စည်နှုန်းတက်လာတော့ impact တော့ကြီးကြီးရှိတာပေါ့နော်။မဖြစ်လို့လဲဆိုတော့အာကျွန်တော်တို့ဒီ sand the echo way through through ဒီအရင်တုန်းကဆိုရင်3,000-5,000လောက်ရှိတဲ့ဟာကိုတသိန်းနီးပါးတက်လာပြီဆိုရခါကြတော့ဒီချန်ဒလာမြို့နယ်မှာဒီအာ transportation ကအရင်ကနေပြီဆိုရခါကြတော့ဒီ sand စပါးလေးဒီဘမပီပကနဲ့တက်လာတဲ့အာကနေနေလေးရှိတော့တယ်အဒီမှာဘက်ကတော့ဒီအိန္ဒိယပီပကနဲ့ဝေတာများတယ်ဆိုတဲ့အကြောင်းအဒီကုန်စည်နှုန်းတက်တာနဲ့ကတော့ impact ကတော့အကြီးကြီးရှိတယ်ချင်းပြည်နယ်မှာစစ်တပ်ကကန့်တက်တာတွေအပြင်ဒုက္ခသည်တွေကြုံတွေ့နေကြရတဲ့အခက်အခဲတွေနဲ့ပတ်သက်လို့ချင်းပြည်နယ်စစ်ကောင်စီပြောခွင့်ရသူလူမှုရေးဝန်ကြီးဦးတန့်စင်ကို RFA ကဖုန်းနဲ့ဆက်သွယ်မေးမြန်းဖို့စ조사ခဲ့ပေမဲ့အကြောင်းမပြန်ပါဘူးအာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်လာတဲ့တိုက်ပွဲတွေကြောင့်ချင်းပြည်နယ်ကလူတသိန်းနီးပါးဘေးလွတ်ရာကိုထွက်ပြေးနေကြရပါတယ်။အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာဒုက္ခသည်4000ကျော်နဲ့ပြည်တွင်းမှာ6000ကျော်ရှိနေတယ်လို့ချင်းရေးရာအဖွဲ့ချုပ်ကပြောဆိုထားပါတယ်။ကုလသမဂ္ဂလူသားချင်းဆိုင်ရာပေါင်းစပ်ညီနန်းရေးယုံ UNOCHA ကလည်းစစ်ကောင်စီကစားတောက်ကုန်းနဲ့ဆေးဝါးပစ္စည်းတွေအပါအဝင်မရှိမဖြစ်လိုအပ်နေတဲ့ကုန်ပစ္စည်းတွေတည်ယူခွင့်ကိုကန့်သတ်ထားတာကြောင့်စစ်ဘေးဒုက္ခသည်တွေစီကိုလူသားချင်းစာနာမှုဆိုင်ရာအကူအညီတွေတွားရောက်ပေးအပ်ဖို့အခက်အခဲရှိနေတယ်လို့ဩဂုတ်လ3ရက်နေ့ကကြေညာချက်ထုတ်ပြန်ထားပါတယ်။ကျွန်တော်ကတော့ကိုကြည်ပါဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီကနေပေးပို့ခဲ့တာဖြစ်ပါတယ်ခင်ဗျာ။